မြန်မာနိုင်ငံရဲ့နိုင်ငံသားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးတန်းကျော်ကောင်းဆောင်တဲ့ကိုယ်စားလှယ်ဖွဲ့ဟာမြောက်ကိုရီးယားနိုင်ငံမြို့တော်ပျောင်ရန်ကိုစက်တင်ဘာလ14ရက်နေ့ကရောက်ရှိလာတယ်လို့မြောက်ကိုရီးယားသတင်းဌာနကစီအန်အေရဲ့ဖော်ပြမှုကိုကိုးကားပြီးရိုက်တာသတင်းဌာနကဖော်ပြထားပါတယ်။ဒီလိုမြန်မာကိုယ်စားလှယ်ဖွဲ့တွားရောက်လက်ပတ်တာနဲ့ပတ်သက်ပြီးမြန်မာနိုင်ငံရေးလေ
ငံဆက်ဆံရေးကိုပွင့်လင်းမြင်သာစေဖို့လိုအပ်တယ်လို့သုံးသပ်ကြပါတယ်။အဲ့ဒီပွင့်လင်းမြင်သာမှုဆိုတာနော်နိုင်ငံတကာအတိုင်းဝိုင်းတစ်ခုတည်းကိုပွင့်လင်းမြင်သာမှုမျိုးမဟုတ်ဘဲနဲ့နော်ကိုယ့်ပြည်သူလူထုနော်နောက်ပြီးတော့ကိုယ့်နိုင်ငံရဲ့နိုင်ငံရေးအင်အားစုတွေကိုပွင့်လင်းမြင်သာမှုရှိရှိနဲ့မြောက်ကိုရီးယားခီးစင်နဲ့ပတ်သက်ပြီးတော့မြန်မာအစိုးရအနေနဲ့ရှင်းလင်းအသိပေးဖို့လိုအပ်တယ်လို့ကျွန်တော်ကတော့မြင်ပါတယ်ဗျ။မြန်မာအစိုးရအနေဖြင့်လက်ရှိအနေအထားမှာမြောက်ကိုရီးယားနိုင်ငံနဲ့ဆက်ဆံရေးကိုမလုပ်ဆောင်သင့်ဘူးလို့လည်းသုံးသပ်မှုတွေလည်းရှိနေရပါ။ကဘာကနေပြီးတော့မလိုလားလက်မခံတဲ့အမှုကြီးလက်နဲ့ကိရိယာတွေနဲ့ပတ်သက်ပြီးတော့စားသောက်ဆောင်ရွက်မှုတွေရှိနေတဲ့အခါကျတော့အဲ့နိုင်ငံနဲ့ထိတွေ့ခြင်းဟာပူနွေးခြင်းဟုပဲဖြစ်စေမယ်။တော့ပူနွေးခြင်းနဲ့နွေးထွေးခြင်းဆိုတာမတူဘူး။တော့ပူနွေးခြင်းဆိုတာကပူရဲ့အန္တရာယ်ရှိတယ်လို့ပြောတာ။တို့ပမာနိုင်ငံမှာလည်း82ခုနှစ်တော့အတကြိမ်ခံခဲ့ရပြီ။မြောက်ကိုရီးယားနိုင်ငံကိုမြန်မာကိုယ်စားလှယ်အဖွဲ့ရောက်ရှိခဲ့ပြီးနောက်တစ်ရက်စက်တင်ဘာလ15ရက်နေ့မှာတော့သူ့ရဲ့အထက်ကနျူကလ িয়ার ဆက်ယုံဖြစ်တဲ့ယုံပြုံးကိုပုံမှန်လည်ပတ်နေပြီဖြစ်တယ်လို့မြောက်ကိုရီးယားကထုတ်ဖော်ပြောကြားလိုက်ပါတယ်။ဒီလိုထုတ်ပြန်ခဲ့ပြီးနောက်အမေရိကန်ဆိုရကတော့မြောက်ကိုရီးယားအစိုးရအနေနဲ့တင်းမာမှုတွေပုံမဆိုးရအောင်လှုပ်ဆောင်မယ်စာ။နိုင်ငံတကာနဲ့ညီတာဝန်ဝတ္တရားတွေကိုအာယုံဆိုင်လှုပ်ဆောင်ကြဖို့လိုကြောင်းနဲ့နျူကလ িয়ার လက်နက်တိုက်နိုင်ငံတစ်ခုဖြစ်လာမှာကိုအမေရိကန်ဆိုရအနေနဲ့လက်ခံမှာမဟုတ်ကြောင်းတတိပေးထားတာလည်းဖြစ်ပါရဲ့ရှင်။